ဒီနေ့မေ10ရက်နေ့ကကျွန်တော်တို့ရဲ့အကိုလက်မွေးနေ့ဖြစ်ပါတယ်။မနေ့ကကျတော့မေ9ရက်နေ့ကကျတော့ကျွန်တော်တို့ဖေဆုံးသွားတာ22နှစ်ပြည့်ပေါ့နော်။အဲ့ဒါနဲ့အမေကဒီနေ့ချက်သားတွေနဲ့ထမင်းနဲ့ရောပြီးတော့ချက်ပြီးတော့အာဝုလေးတွေကိုကျွေးဖို့အတွက်ပေါ့နော်။ကျွန်တော်သားဖားနှစ်ယောက်ကိုတောင်းပန်ပေးလိုက်ပါတယ်။အဲ့တော့ကျွန်တော်ဈေးနားမှာရှိတဲ့ခွေးလေးတွေကြောင်လေးတွေသူတို့လေးတွေကိုအမှချက်သားဟင်းနဲ့အမှထမင်းနဲ့ပေါ့နော်အားလေးကျွန်တော်တို့သားဖားနှစ်ယောက်လိုက်ကျွေးပါတယ်ခင်ဗျာဒါဈေးနားခွေးလေးတွေပါကျွန်တော်သားလေးကလည်းအားကိုးရပါတယ်သူကခွက်လေးလိုက်ချတယ်သူကဖော့ဘူးလေးလိုက်ချတယ်ကျွန်တော်ကထည့်ပေးတယ်အဲသားဖားနှစ်ယောက်တလန်းဝင်တလန်းထွက်ဒါဟိုဘက်ဓမ္မယုံဘက်ကခွေးလေးတွေပါဒါလေးကဈေးတွေကခွေးပေါက်လေးပေါ့နော်ခွေးပေါက်ခွေးလာသားလေးပေါ့ဒါပါနေဆိုင်ကယ်လေးနဲ့ဒါကြတော့အဲဈေးနာပဲနောက်ထပ်တလန်းပေါ့နော်နောက်ထပ်တလန်းခွေးလေးတွေပါသူတို့ရတော့စာနေတဲ့ပုံမှာပဲဘာပြောဒီလိုမျိုးလေးခွေးလေးတွေကျွေးရတဲ့အခါမှာကုသိုလ်အရန်ရပါတယ်ကျွန်တော်အကိုနဲ့ကျွန်တော်အဖေအတွက်လည်းကုသိုလ်ယူတဲ့အနေနဲ့ဒီလိုမျိုးလေးလောက်ရတဲ့အတွက်လည်းပီတိဖြစ်မိပါတယ်ကျေးဇူးအားပေးကြတဲ့ရောက်စီတဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ